Hello，今天个去哪都，因为个什么多少人有他那边的卡里拉下来的，他不补着要的。有他那边先拿到的，到了第二年、那年呗，就那都多来呗，不他妈阿龙哥教你的，那边妈咪还有 CD 的，CD 片的系列呢呗，还有个外卖品，毛不罗毛外卖，比巴黎有的卡里多来呗，还有外楼来呗。好了，再等那都再拉多，那拉一下对。ยังมีอะไรอยู่ที่ที่อินโดมาเนียบีเอ็นเอ้ยลูกยาเล่นเป็นแบบนี้สุดหรอลองกันอะคือแต่ตัวเย่ยังฮาบูระจีเว่ยแล้วมาเราชาจิเมื่อไหร่ยามหลังดีจะตัวชินเอ็มยูเป็นสบายๆติดลมยามลำยาลำดีแต่เด็กคนเราไล่มียาวฉันว่าสบายๆติดลมยาวแบบตัวโลจิสติกแต่ไอ้ยามาไอ้กองทีมผู้สาวเยอะแต่ไอ้ยามาเนี่ยไอ้กองทีมผู้สาวเยอะมีจิ๋วไหมมันนี่มันชอบอะไรเราแบบมันนี่อะไรเงี้ยชอบทานเราทีเนี้ยต้องไปที่วิทยาฉันว่าตัวปลุกมาสิ่งเดียวกันสี่ยันจีเอ็งแล้วมาแต่สบายๆแต่ละสบายๆจะเราเลยคูดามาอารมณ์ยาวคูดานะ2กิโลเมตรเราวิ่งไปละเฮียเอร่าสี่อะไรนักผู้สูตรตัวละ40เราบอกแล้วรู้ว่าสบายๆตัวละ40ยังยากเลยละโอ้คู่กับขั้นเปลี่ยนไรมาพิซซี่ลาตินอะไรนานๆมาตั้งคิวสบายๆเราปูมาสบายๆทีนี้ปูเลยไหมปูวิโรตัวในเยี่ยต้องจังอะไรไอ้ยังเนาะลงมาช่วยๆช่วยๆมาพิวเปล่าไอ้ยังเนาะโชคดีมันในเย็นเราจังเปล่าอาจจะเจอว่ามันเป็นยานี่มาเว้ยยังทำอะไรมาพิวไปแล้วนั่นนี่อาจจะพอได้ข่าวเลยนั่นที่จะทำคนเรายังทำมาไอ้ไปแล้วนั่นจะสบายนี่แหละสองสามรูดูสุดละไอ้รูสิ่งไรเด็กแต่แม่ยังทำอะไรยามลำยามลำดีว้าเป็นสัญญาณตรงนี้เด็กอะก็จะน่ารู้เราจะสติยงมากกว่านี่จ้ะฉันเอาสบายแน่พูดที่เราพูดแต่แกเล่นฉันเอาสิ่งนี้ตัวมั่วจ้ะตัวมั่วจะกระทำอะไรไปมีนี่มั่วจะกระทำบ้างว่าเราจะทำชีวิตจ้ะแต่แม่คู่บ้านเราไปเนี่ยเลยส่วนจอดรถลักษณะเออคราดิกาสาวเนี่ยจ้ะตัวคราดิกาก็ต้องมีอะไรบ้างไอ้พี่เดียร์เนี่ยมีกูอยากสิ่งเดียร์เข้าปัตมาเข้าเราอาจจะเราการเล่นบุมาได้อยู่ยังตัวคราดิกาบ้านพี่เราเลยส่วนดูซีเอ็มรีมาจ้ะแคนเบอร์รีซีเอ็มรีมาตัวไอเนี่ยตู้ตึงไอเช่นนี้ตู้ตึงไอเช่นเที่ยวที่สบายมากเนี่ยแหละเนี่ยตู้ตึงชิ้นนี้สิตู้ตึงเนี่ยเต่าท่าเต่าวิโดถ้าเกาะกำมะลีเดียตู้ตึงเราขอปฏิถ้าเราเต่าผู้แอนดูไล่ด้วยเลยไล่ด้วยมันนั่งอ่านไหนมาอีกเยอะละอ่านไหนเยอะแล้วตัวแค่นี้มันจะไหนเรามันจะไหนไปเนี่ยสาวก็แบบมันบางทีแบบจะเอาเสียงเรียกร้องอะไรจะเอาไปทำอะไรตรงนั้นได้ไหมคุณแม่สาวไอ้สาวดูเตะละยังกูแก่เลยป่ะแม่สาวไอ้เราคืออะไรเราอยากรู้ว่าผมตั้งไหนเราเอาก็ไทยเข้ามาแบบดูเอ๋เลยเอาก็ไทยเข้ามาดูเอ๋วิโดตุ้มใส่ยาเจ้าเจ้าละเจ้าเจ้าละเราตัวช่างไหนเราดูโน่ละวิโดมาดูเขาดูตัวละไอ้เราเราจะดูโน่ละเราตุ้มใส่ยาไม่ชีหรอกมาชีเลยเจ้าเนาะตัวที่แกกูตัวอันนี้ไปลบเลยนะไปเลยนะตัวนี้ไปเลยนะตัวไม่ใช่เจ้าเลยตัวนี้ไปเลยนะพี่รู้มาตัวเอาเสียละเลยเจ้าว่าตัวไม่ใช่ไอ้ตัวไทยเนี่ยเนี่ยตัวยังตัววิมาตัวไม่ใช่ไอ้เจ้าตัวละไอ้เจ้ามือตัวแกก็ไอ้ว่าตัวนี้ไปเลยเนาะก็ไปกว่านะไอ้ว่าจะหาควันจะอะไรทีนี้อะจากาตาเยอะมากันเนี่ยดูดูสิชิพงยักกว่าบุมย้ายไปกันดูดู sorry ดูดูนี่อะไรเอาจะรถจะไปยังปูลงเลยจะเราต้องตัดเชนเนี่ยที่เราไม่เอาจะเราไอ้ซีดีอั
ားလုံးပြောပြောနေတယ်အဲခရားချင်းတူတော်ကိုတွားခြင်းအဲနဲ့ဤဆုံးသူတော်ကိုရက်ခိုင်းစေခြင်းမြို့ကိုရက်ခိုင်းစေခြင်းဒါမဲ့တို့မရက်ကိုရောရခတ်တာထိတော့အကုန်လုံးအဲဆိုရောရခတ်တာရောက်ပြီးမှကျွန်တော်တို့38ကီလိုမီတာလောက်ပြန်လဲရမှာတကယ်လို့အဲဖုန်ကြီးအောင်သွားမယ်ဆိုရင်ဒါမဲ့ကျွန်တော်သွားမယ်$25.35ဒီတော့အာကျွန်တော်တို့ပုစံနောက်ခါလာလဲလာကြအာဒီမှာကောင်းတယ်အာတောင်းစင်ဘူး$100တောင်း1,990ရတယ်ကြဒီမှာကျွန်တော်တို့မနေ့ရတော့မှာတောင်း1,906ပဲရတယ်ကြ Okay ready Gambia train stationပါကူမချောချောမုံမင်းမဖြစ်ဘူးကြ။ခုနပတ်စံတော့လဲတော့လေ security ကကျွန်တော်ဆွဲတော့သူ့ခံတယ်ဆွဲတော့အိမ်မှာပြေးပြေးမင်းပတ်စံပြေးတယ်။အကျော်ကြောင်တယ်။ဘာလဲသူ့ခံတယ်ဝင်သွားပြီ။အဲ့ဒါပတ်စံလဲအိမ်မှာလဲမယ်တပန်းထဲဝင်တဲ့သူ့စီလဲတယ်။ဟာဘာလဲဟာလို့။အဲ့ဒါပန်းထဲတော့လဲ okay အဆင်ပြေတော့လဲ။အခုကလဲအခုဒီမှာကူတာဖက်ရောက်လာဗျာ။ရောက်တော့ပထမနေရာသွားတော့လဲဒီနေ့ဖိမဲလက်မဖြတ်လို့ရမယ်တဲ့။မနေ့ပြန်သွားဖြတ်လို့မရဘူး။အဲ့ဒါကျောင်းနောက်တင်နေရထလာ။ဒီနေရာလာတော့လဲ first class နဲ့yeah last three အဲ့ရဲ့ share class တွေပဲရှိရတယ်ဗျာ economy မရှိဘူးအဲ့ဒါကျွန်တော်နောက်ထပ်ကူတာနောက်ထပ်ပြောရအောင်မယ်အာပြင်ပန်းပြင်ပန်းအလုပ်ရှုပ်ပြန်အလုပ်ရှုပ်ပဲခုမှချောချောမုံမင်းမပြေဘူးဗျာဒီနေ့ okay လက်မကမရဘူးဗျာမနေ့ပြန်မနေ့အာယထာမထွက်ခင်၃နိုင်အမီလာရမှာလာပြီးမှအဲ့အချိန်မှာဖြတ်လို့ရမယ်ဘာလို့လဲတော့မသိဘူးအဲ့ဒါဆိုကျွန်တော်မနေ့ပြန်မှာလာရင်လည်းတီးပူတာမဟုတ်နောက်ထပ်တပူတာလေယထာလန်ဇလန်ထဲဟုတ်ဗျာဘာမှမချောမွေးဘူးကြာအင်ဒိုနီးရှားအာโอเคအဲ့ဒါနောက်တပူတာတော့အမှမနေ့ပြန်ညာရင်ဒီစပိန်ကတော့ပို့ပြီโอเคတပတ်ခါရောက်လိမ့်မယ်အဲ့ဒါဆိုအရဟချိန်နေအများကြီးပဲရှိရပြီးရင်ဈေးနှောင်းလည်းတစ်ခုမှမတူဘူးအဲ့တော့အာကျွန်တော်တို့โอเคတော့အချိန်ကောင်း17နာရီလောက်ရေးထားတယ်ဒီမှာပူတာနာမည်ကဂမ်ဘီယာအဲ့ဒီပူတာမှာကျွန်တော်ဝယ်လို့မရဘူးအခုနှစ်ယောက်သားအစင်မပြေဟိုင်းကိုပဲပြည်ပြည်လွမ်းနေရကြအော်ဟိုသားဆိုင်ရှာပြန်ရအောင်ဟိုင်းဆိုရင်လို့ yeah ဟိုင်းမှာခီးသွားချင်းဆိုကြမော်ချစ်ကိုသွားလိုက်မော်ချစ်မင်းအာဗလာ300 km အောက်ဆိုရင်ကားသေးနဲ့သွားမယ်အမျက်နဲ့ရှင်းဆိုင်မယ်ကြာ300 km အထက်ဆိုရင်ကားကြီးနဲ့သွားမယ်အရင်ပဲပြီးတော့ရသွားချင်တဲ့နေရာသွားလို့ရတာမော်ချစ်သွားလိုက်ရတယ်တနိုင်ငံလုံးအခုကဟိုနေရာလည်းမဟုတ်ဒီနေရာလည်းမဟုတ်ယထာဇလန်ထဲကိုအာ first class မှာဒီမှာဖြတ်လို့ရမယ်ပါအာ yeah okay it's good အော်ဂျာနီလည်းသွားနေတယ်ဟာဟင်းသားဆုံးနေမှာကြအမေလည်းကိုယ့်အကိုယ်ကမှာဟင်းလည်းကိုယ့်အကိုယူပဲရစိတ်တိုင်းကြယူထားဆိုတော့ဘယ်လောက်ကြမလဲတော့မသိဘူး။ကျွန်တော်တော့နည်းနည်းပဲကျွန်တော်တော့ဒါပဲတူအများကြီးခံ။ How much? Berapa? Dah. Sama berdua. Jadi 76 sama minum. Oh, dua. Oh iya. Okay, how much? $76 60 I'm less.
76,000. This is 5. Yeah, this is 1,000. 6,000. 76. Yeah. Thank you. Thank you. Very good. Okay. Bye, Tuk Tuk. And go to Kalika. Maybe the other one. ကျွန်တော်တို့ကိစ္စတွေအကုန်ပြီးသွားပြီလို့ထင်တာပဲဗျ။အာโอเคမနေ့က17နှစ်ဆိုကျွန်တော်ထွက်ပြီဗျဒီဂျကာတာနဲ့ဘယ်လိုလဲဆိုခုကအာသူကလည်းကြောက်ပြန်ငဲ့နေတယ်ကျော်လည်းသူငဲ့ပေးနေတယ်အဲ့လိုဖြစ်နေဗျသူကလည်းကျော်လည်းသူမခေါ်ဗျသူရောက်လာဗျအခုသူကနည်းနည်းမှပတ်စံလည်းမထုတ်ချင်တော့ဗျအာသူအားလည်းမထုတ်ချင်တော့အဲ့လိုအဲ့လောက်ထိဖြစ်နေတယ်ဗျဘာတစ်ခုအဆင်မပြေဆိုသူကပေါက်ကွဲလိုက်တာအခုသူကြောင့်ကျွန်တော်ဒီမှာသူ့ credit card ကြောင့်ကျွန်တော်ဒီမှာစောင့်နေတယ်အဲ့ဒါဒါမဲ့ကျော့အစီအစဉ်ကကျွန်တော်သူ့ပြောပြတယ်ဒီနှစ်ခုတော့ရောက်မြင်မယ် okay ရထားရှိမယ်စီးလို့ရတယ်ဒါမဲ့ဒီဖះကြောင်းနဲ့ကျွန်တော်မောက် promo ရအောင်တက်မယ်လို့ okay အဲ့ဟာသဘောတူထားကြပြီအဲ့အခုလည်းအဲ့လိုပဲသွားမှာဗျအဲ့လိုသဘောတူထားတယ်အဲ့လိုပေါ့ဟုတ်ပါအခုကျွန်တော်သူ့တယောက်တည်းလွတ်လိုက်တယ်သူ့ရဲ့ credit card တော့ယူဖို့ဘလို့လဲဆိုကျွန်တော်3ဘင်း900တယ်ကြာ3ဘင်း900ကိုအသွားပြန်သွားနှစ်သိန်းတောင်းတာသွားပြန်ဆို3သိန်းနဲ့အဲ့ဒါနဲ့အဲ့ဒါကျွန်တော်နှစ်သိန်းခွဲနဲ့ညှိလိုက်ရတာကဖိုးယူအဲ့ဒါနှစ်သိန်းခွဲနဲ့ညှိထားတာကိုအဲ့ဒါတော့မြေအောင်ဆေးရများတယ်ဘုံဘုံဟိုနေရနေတော့ကန်တီနေရနေတော့ကန်သူ့လူတရားလေးអော်နေတယ်အဲ့လိုကြီးဖြစ်နေပြီးတော့အဲ့ဆိုမင်းတရားလေးတွားလို့ဆိုရင်ဆိုင်ကနေတွားအဲ့ဆိုဆေးနေနေတက်တာမထင်နဲ့လို့အကွာငါတို့နေရောမလို့လို့အဲ့ဒါဆိုင်ကတော့ငါတို့ညာဆိုင်ကသူ့နှစ်သိန်းတောင်းတာဝုံချက်ချင်းတွားမယ်လေအမင်းပါကြောင်နေလေခုနကပို့တော့၄သိန်းတော့တောင်းတာလေ။ညောက်ပါ၄သိန်းလုံးလို့ခုနက၂သိန်းခွဲပဲတောင်းတာလို့။အဲ့ဒါဟုတ်လားလေ။အဲ့၂သိန်းနဲ့၂သိန်းညအောင်ငါတို့အရင်ပြောတော့ဗျ။အဲ့သွားပြီဒုတိယလည်းသွားဆက်သွားပြီ။အဲ့လိုဖြစ်တော့ဗျ။အသွားအရင်ပြင်ပန်းသွားပြီဗျ။သူအစင်မပြေတာလည်းရမ်းများဗျ။ကျွန်တော်တို့ခုလောက်ချင်တယ်။အခုဆိုကျွန်တော်တို့ဆိုင်ကတစီးငားမယ်ဆိုရင်နိုင်ဝတ်လောက်ကြာတယ်ဗျ။ရှင်းပြနေရဗျ။စကားပြောလို့မရတော့အရင်ခက်ခဲဗျ။အဲ့ဒါကျော်ဗီယက်နမ်ဆောက်ဝင်ကလေးကကျွန်တော်ပထမရက်ပဲရှိတယ်ကျွန်တော်အရင်ပင်ပန်းနေသူကဒီအရှိတအာရှာစရောက်ကလေးသူအိုက်တန်ကြီးကိုခံနေရဗျာအာအဲ့ဒါတော်တော်ကြီးကိုခက်ခဲတယ်ဗျာတခုခုဆိုကျွန်တော်အချိန်နဲ့အများကြီးပဲဆုံးရှုံးနေဗျာတခုခုပြောချင်းဆိုမရဘူးနိုင်ဘောလောက်အနည်းဆုံးကြာပြီဆိုင်ငယ်တစီးငါးဖို့နိုင်ဘောလောက်ကြာတော့ရယ်အဲ့လိုတွေဖြစ်တယ်ဗျာအာโอเคပြီးပြီရှင်တာဗျာဒါပဲအနာကရေထွက်သွားရောမနေ့9နာရီခွဲ10နာရီလောက်တည်းထွက်သွားအခုထက်ဒီမှာအလောက်ကတစ်ခုပဲကောင်းကောင်းပြီးလိုက်တယ်အာစပိန်ကို logistic ပို့နိုင်တယ်အဲ့ဒီခုပဲလက်မှတ်ကလည်းအိုက်ပူတာကိုဘယ်နှခါနှခါလောက်သွားရလဲသွားမိမှတည်ရတာဒါ3နာရီအလိုမှဖြတ်ရမယ်ဆိုတော့ဘာတစ်ခုမှလည်းအဆင်မပြေဘူးချက်ချင်းမွေးလဲဘာတစ်ခုမှမဖြစ်ဖြီးထွက်ရမလို့ပဲပါကအေးမအေးစေးနေရပဲလောလောကူကူလေးတော့ဘာစားမလဲဆက်တော့စားလိုက်ဘာအိုက်ဆိုင်ကဘာရတာဒီဆိုင်ကဘာရတာကြောအကုန်တိပြီအခုဒီမှာကျတော့ကျွန်တော်ခုပါလိုအပ်နေတယ်ဆိုကြောချင်းချင်းဆက်ဆက်လေးလိုချင်တယ်ကြောတင်မော်ဒီထောင်အရတာလေးလိုချင်တယ်တိုင်းရဒီမှာမရှိဘူးပြအာဒီမှာမရှိတော့ကျွန်တော်ထမင်းစားရင်ကြက်သားနဲ့ထမင်းကြက်သားနဲ့ထမင်းပဲစားနေရနေ့တိုင်းဆိုတော့ထမင်းကြော်ကြက်သားထမင်းဒါပဲစားနေတော့ဘလို့လဲမသိဘူးရင်းရည်လည်းမရှိဘူးပြထမင်းစားဖို့ကအဲ့လိုတွေခက်ခဲတယ်ဗျာမျိုးစုံပါပဲ